တန်းတဲ့သမီးတို့လေအင်းရဲ့ဘဝရဲ့အသက်တွေပေးထားရဆိုဘလို့မြည်ရည်လေးသမီးတို့ပဲတွေ့လဲတို့ရဲ့အသက်ပါပေးရတဲ့မိခင်ပေါ့ဒီမှာသူတို့အချိန်ပြည့်ဝသွားလျာလာလျာအင်းရဲ့လေးတွတ်ပြီးတုံတွတ်ပြီးတုံသူတို့ကိစ္စရယ်မိုးလေးမနစ်မိုးလေးမျက်စိနှလုံးပေးနေတာနဲ့မိုးချိုးလို့အဲ့တဲ့ဒီရတွတ်ပြီးတုံတုံတကယ်ရယ်အိမ်မထက်အောင်ပါရင်ပါလာတော့ပေါ့အဲ့လိုမိမျိုးသမီးတွေဒီပြောသားသလိုပဲပါမိခင်ကောင်ပေါ့ဒါပေမဲ့ညီမကတော့ဟိုသမီးကောင်ဖြစ်ဖို့ကလူတည်ရပါလေတော့ဒီခုဆိုရင်လူငယ်ဆိုတော့လေစိတ်ကအဲ့လိုဒေါသပဲထွက်လာတော့အပြင်မှာအဆင်မပြေတဲ့ကိစ္စပဲဆိုအိမ်မှာညီမအမဲတက်တယ်အဲ့လိုပြန်ပြီးတော့ပေါ့ဒါပြဿနာရှာအားနဲ့ကျပေါ့ပေါ့ဘုံတိုင်းနဲ့ချရပါတယ်ပြတော့ဒီခုဆိုရင်ပြန်ပြောမိရဒါပေမဲ့နောက်ကျတော့လည်းစိတ်မကောင်းလို့ဖြစ်တာပေါ့ငါသွားပြန်ပြောလိုက်ပြီးငါငဲကြည့်စိတ်ဖြစ်တယ်ဒါပေမဲ့အဲ့လိုအမေကတော့လေးကောက်တယ်ပြီးကြဟုတ်ချမ်းမှုကဟောဟောဟော music နဲ့ပတ်သက်ရင်တော့သူပြရပေါ်ပြီးယူသွတ်တယ်ပေါ့ယူသွတ်တယ်လိုချင်စိတ်ကိုရှိတယ်အတူတူကနေလို့သူဖြေခဲ့တယ်ပေါ့နည်းနည်းဘေးနာပတ်မှုတဲ့အမေရဲ့အမေရဲ့ဝယ်နေအောင်ရှိရတော့နည်းနည်းလေးပေါ့တယ်သူပြရကအဲ့လိုပြောစရာဘူးလို့သူကယူသွတ်လွန်နေတာသူ့ကိုတွေးလိုက်တယ်နဲ့သူကဒီတခုခုပေါ့နော်တချင်းအော်ဆိုဆိုမဆိုရင်ဂီတာတီးတီး music နဲ့ပတ်သက်လို့အများနဲ့တက်ကြွနေတယ်အဲ့လိုလိုချင်စိတ်လက်တားရှိတယ်အဲ့လိုလေးပွားတာပေါ့ဟိုအချိန်မလေးစားတာတော့စီကံမရှိရကြတူပီရပို့လာအဲ့တော့ယူသွတ်မှုချင်းကတော့တူပီရတာတယ်စီကံမရှိရအဲယူသွတ်တာ music ယူသွတ်တာတူပီရတာတယ်စီကံရှိမှုဘယ်နဲ့လို့ပေါ့နော် OB ဖြစ်တာအမိန်နာခံမှုကသူကတာမာဟိုအနေနဲ့မြည်ပြီးတော့တငယ်ချင်းတွေလို့ဖြစ်နေပေါ့တငယ်ချင်းလို့ဖြစ်နေရတယ်မေယုံနောက်ပြောင်တည်းပြခဲ့ကြမေယုံဆိုပြီးတော့မပြောသင့်တဲ့အမျိုးနောက်တာပေါ့ဒီပြောနေတာပြောရင်မြေမေယုံဒီလိုပြောလာအဲ့လိုတော့ပြန်ပြောရတယ်တငယ်ချင်းမောင်းပေါင်းတယ်လို့မျိုးပေါ့အဒီအရဲလို့ပေါ့ပေါ့ပေါ့ကနေတဲ့ဟိုအမေဆိုပြီးဟိတ်ကြီးဟန်ကြီးနဲ့လေအဲ့လိုကြီးနေရတာဟိုသူတို့ကလည်းမရတဲ့အစိတ်ချင်းကြတယ်အနီးလဲဟန်ဆောင်နေအနီးတိုက်ပြီးဟန်ဆောင်တာပဲတအားမကြိုက်ဘူးပေါ့နော်စိတ်ထဲရှိတဲ့တိုင်းနေရတာဆိုတော့ပေါ့ပေါ့ပေါ့ကနေပြောရဆိုရင်ပေါ့စူးစားရှိတဲ့ဆိုလိုက်အကျွေးစားရှိတဲ့ကျွေးလိုက်အဲ့လိုမျိုးလေးနေတာပေါ့နော်တခါကြီးရရင်လည်းအဲ့လိုပေါ့တငယ်ချင်းညီမတငယ်ချင်းပေါင်းနေရှာရတယ်အဲ့တော့အပြင်းသွားတဲ့အမေနဲ့တူပဲအကွဲသွားတဲ့အဲ့လိုတူတူပဲပေါ့ရုပ်ရှင်ကြီးနဲ့တူပုံစားတဲ့လူအဲ့လိုပဲဟိုအပေါင်းအသင်းတို့နေပြတာပေါ့ကိုနေရအမေထပ်ပူတာပေါ့ဟိုမောင်နှမကြားမှာနေဝတ်သူလျှို့ဝဲချက်ချင်းရှိရလေအဲ့ဒါမဲမသိရလျှို့ဝဲချက်တယ်ပစ်စီချင်းချင်းနဲ့လာတော့တူတူနဲ့တည့်ရမှာသူပြာသူဤစားကြောင်းဆိုရင်ညီမတို့အတိုင်းမင်းအန်တီကိုမပြောဘူးညီမတို့ဆင်းအေးအောင်ပြီးတော့မသိတာမျိုးတိုင်းမျိုးတော့ဟိုပို့ပြီးတော့နီးဆက်တာပေါ့အမေကြားတချို့ကိစ္စတွေအမေဆိုမဲ့ကိစ္စပဲကိုကလုပ်ထားရဆိုရင်တချို့လေးပြောတော့အကိုပြောရင်ဘယ်လိုလုပ်ရင်ကောင်းလဲကိုသွားမားမားလိုက်ပေါ့ကိုကအားပြရမယ့်ဘောပြောတော့ပြင်ကောင်းပေါ့ထားလိုက်ငါကြည့်ရှင်းမယ်အဲ့လိုပြောတော့အကူကလေကုတီရှိတော့မှာပေါ့ဒီလိုတွေနေတိုင်းလုပ်တယ်ရေလို့အနီးကဘယ်တော့တခုခုဆိုရင်အနီးစီကန်တာအကြည့်ရောအိမ်မှာဟဲ့ဒီညာဟိုပစ္စည်းကိုယူပြီးဒီမှာပြန်တာလို့လေအတခုသူပြောထားတဲ့ကြားရဲ့မှာယူလာခဲ့တယ်သူကသိခေါင်းတိုးရဲ့ဘယ်နာလဲဆိုဒီညာတောက်ဆိုခောက်ပေါ့နော်အဲ့လိုမျိုးကုတီညီမအဲ့လိုပေါ့ဟိုနီးစက်အပေါင်းသေးတယ်ပေါ့ပြောပြရင်မပြောအမေကကုတီရိုက်တယ်ရိုက်တယ်ခောက်လာခဲ့တယ်အခုလည်းဒီလိုလို့တော့မဟုတ်အမြဲရိုက်တယ်တာခုတော့တိတ်မရိုက်တော့ပါဘူးခေါ့နည်းနည်းငငယ်တော့အခုကမရဘူးပြောရဲ၄ငန်းနဲ့ပေါ့အခုတော့ဗဇက်ကတောက်လျှောက်ပြောပြောပြတခုမှိုင်းတော့ခောက်တောက်ဆိုခောက်တယ်မြင်ပါမှတ်ရရင်မြန်မာတရားရေးအတခုဆိုရင်တော့ညီမအငငယ်ကနှာခေါင်းသွေးရှင်တာပေါ့နှာခေါင်းသွေးရှင်အဲဖြစ်နေအမေကအညာပွဲသားဆိုရယ်17နှစ်ခွဲတော့မှရောက်တယ်အာမင်းမရှိတဲ့အချိန်ညီမကအကိုရှိအကိုနဲ့ရှိရယ်ပြီးတော့အိမ်မှာလာပြီးခလေးထိတ်မိအမိုင်းတောက်ရှိရယ်တော့ကြဟိုအဲ့တော့ဗာလဲကျန်ကြောင်းမူပါအောင်လာနဲ့ခစ်ဆိုတော့ရုပ်ရှင်ထိုင်ကြီးနေတာသူကလည်းဆော့ပေါ့ဆော့ရတဲ့အကွာနှာခေါင်းသွေးကြီးကြလာတီရှူးလေးကိုလိမ့်ပြီးနှာခေါင်းနဲ့တူပီကနှာခေါင်းထွက်တာဆုတ်တာအဲ့တော့ညီမကလည်းထိုင်ပြီးတီရှူးတွေထည့်ရဖြစ်တူပီလိုလိုက်လို့တာလဲလိုရင်းနဲ့နှာခေါင်းကလည်းတီရှူးကြီးထည့်ရအောင်ဆုတ်ပြီးတော့ဝင်သွားဝင်သွားပြီးတော့ထုတ်လို့မရတော့အန်တီကစီလိုနားမှာသွားဆိုနေတာညပဲဆိုပြီးတော့တူပီကိုပြောတတ်ပြီးသားမမေပြန်ရောက်ရင်တအောင်မော့လို့ပင်မန်းလို့အဲ့တော့ရောက်လာလာချင်းမော့ဆုံးတဲ့စကားကြီးမပြောပါနဲ့သူ့ကိုပြောပြတာနည်းနည်းလေးအမောပြေတော့မှပြောစရာရှိရပြောပါလို့15မိနစ်လောက်မော့ပြေပြောပါလို့သူချိုးပြောထားပြီးသားဘာပြောလဲဆိုတော့ပြန်လဲရောက်လာမီးပြေတဲ့15မိနစ်နေမှပြောမယ်နော်တဲ့ကဲရေပါခတ်တတ်လိုက်15မိနစ်နေမှပြောမယ်နော်ဆိုတော့အန်တီကတိနေကြအရေးကြီးဟဲ့15မိနစ်မဆောင်တော့သူပြောခုပြောဆိုတော့မှကျွန်တော်နှာခေါင်းတွေ့ထတာလေအတုတ်ရင်းနဲ့တုံတုံးလိုက်လို့ရင်းနဲ့နှာခေါင်းတ िश ူးအထက်ထက်ဝင်တာအပေါ်မှာကပ်နေအောင်မလေးထိတ်ပြောင်းသွားတာပဲအဲ့ဒီမှာမလုံးနေဟာရတို့ဟာစီဟာရငားရလို့ပါဟာရပါအဲ့ဘာမလုံးနေလဲဆိုအိမ်မတီဗီဆိုင်ကြီးအနည်းညတွင်ကြီးကို12နာရီတစ်ချက်ရှိပြီးစေးုံနဲ့ပတ်တယ်ကလေးစေးုံနဲ့နောက်ဆုံးဟို American ENT ပေါ့ဟိုမှာကန်ရွေးပတ်လမ်းမှာအဲ့ဒီသွားပြီးအဲ့တော့ဆွဲထုတ်ရတယ်ခင်ဗျအဲ့လိုအညာသမီးရဲ့မိခင်ကြောင့်ဆိုတော့လောဘကြီးရမယ်ပြောပြောပေါ့နော်top ဖြစ်နေတာပေါ့မြန်မာပြည် top ထဲမှာဝင်နေတာပေါ့အမြဲတမ်းပေါ့ပြောနေတာအဲ့တော့ဒါမဲ့ဟိုအတက်ဆိုတာရှိရအကြောက်ဆိုတာရှိတာဟုတ်အဲ့တော့အတက်တက်ပြီးရင်ဟဲ့အကြောက်ကိုဒဏ်ခံနိုင်ဖို့ရအတက်ဆိုတဲ့ဥစ္စာကိုတက်နေအောင်မြင်တဲ့အောင်မြင်မှုရှိရတော်တော်ကြာကြာကြီး
ထိမ့်သိမ့်ထားနိုင်ဖို့အတွက်ကတော့သူတို့နဲ့ပဲဆိုင်တော့မယ်လေအနေကတော့တတ်နေသလောက်သုံးမထားတယ်ပြောစရာရှိရပြောထားတယ်ကိုတွေ့တယ်ပေါ့ကိုဘွားတခြားကိုဖြတ်သွင်းနေတာနဲ့အတတ်နိုင်ဆုံးပြောထားတယ်သတိပေးထားတယ်ပြောထားတဲ့ဇာတ်ရည်ရဲ့နည်းနည်းလေးအမှားရှိမယ်သတိလည်းလို့ဖြစ်သွားရင်သုံးမတယ်ဘာညာမအဲ့လိုမျိုးဆိုတော့မျိုးစလုံးတော့အမြင်ဆုံးရောက်စေချင်တယ်ပေါ့နော်ရောက်တာမြောက်တာတော့အနည်းလက်တတ်နိုင်ဆုံးဖန်ပိုးပြီးပြီးကိုနှုတ်နှလုံးကိုစိတ်နှလုံးတော့ဘူးဆိုလို့ねအဲ့တော့စစ်ရှစ်ရှစ်ဆက်ပြီးတော့စောင့်ကြည့်ရမှာလို့သူရဲ့အနေထားပေါ့နော်ဒီရလေးကိုတူပီကိုလည်းဆွဲခေါ်တဲ့ပြောတာခုမလဲပြောအနေဂျာနယ်မလက္ခဏာမှဖြေပြီးအဲတူပီကသူ့ရဲ့အောင်မြင်မှုအတိုင်းတရားအသက်အရွယ်ရအောင်ဆိုကွန်ပလီအများကြီးပဲလာကြတယ်မိဆက်တာပါညာနဲ့မိဆက်ရဲ့နဲ့အတူပေါ့ easily လောက်တာဇာလန်ပါညာနဲ့အများကြီးရှိတယ်အဲ့ဒီတစ်ခုပဲပြောတာအဲ့တော့စိတ်ကြိုက်ကိုအနေထားနဲ့ကိုအောင်မြင်မှုကိုအနေထားနဲ့ကြိုက်တာရွေးလို့ရစိတ်ကြိုက်ရွေးရွေးပြီးပြန်မပြောင်းမှနေလို့မှတာတယ်ပြန်ပြောင်းလိုက်ရင်ခုကတော့ဒါသမီးစားကလာပေါ့နော်ထားလိုက်တော့ပေါ့ရလို့အင်းတော့ရသားများကြခဲ့ပြီဆိုရင်တော့ရွေးပြီးရင်ပြန်မပြောင်းနဲ့တော့ပြီးပဲပြန်ပြောင်းလိုက်ရင်တော့တူပီရဲ့တူပီယူလိုက်တဲ့မိမကဒုတိယခင်မြတ်မှာနေရာရောက်သွားခဲ့ပြီတူပီဝေးလာရင်ခလေးဒီဒုတိယတူပီဖြစ်နေတယ်အဲ့ဒါပဲမှတ်ထားရှင်ညီမလေးလည်းသမီးရဲ့ပို့ပြီးတော့တမီးမိန်းကလေးဆိုတော့အခုခင်မှာသိရတဲ့အတိုင်းဘလူပြောင်ဒီလိုပြဿနာပေါင်းပေါင်းရှောက်တော့ကြားနေတော့အန်ဒီကလောကလွတ်ပေးတာမို့ကိုနဲ့မကွာပါတော့အမြဲတမ်းအတူတခုဆုံးမှသားတယ်ကိုရီးယားရှိတဲ့ကျောင်းပေါ့ကြီးပြောဆိုနေရတော့ပေါ်စီတောင်းပြောဆိုစုနေသူကလည်းဟိုနားရည်တဲ့ဒရောဝနေတော့မှဒီဘက်ကဝင်ပြီးဟိုဘက်ထွက်လာတော့မသိဘူးအဲ့လိုပဲပေါ့အဲ့တော့အနည်းတစ်ခုပဲအနည်းအပြင်လွှဲသွားရင်ဘာမှလဲဆိုလေမေရှိတဲ့ချိန်မှာမရှိတဲ့ချိန်မှာနော်မရှိတဲ့ချိန်နဲ့အိမ်မှာမေရပြင်သွားပြီမရှိတဲ့ချိန်မှာမေရပြောတဲ့စကားစုံရတဲ့စကားပြောတဲ့တတိပြည့်စကားကိုနားထောင်ရင်ကိုထိရောက်တယ်အဲ့ဒါပဲသူ့ကိုမှာခဲ့တယ်ညီမကတိုင်ပင်ပြတာအကုန်နဲ့ပြောဆိုတော့သူကလည်းယောက်ျားလေးဆိုရင်ယောက်ျားလေးအကြောင်းကိုကြားယောက်ျားလေးချင်းမှတ်တည်ပါလေပြီးတော့ဟိုညီမအဲ့လိုဒီစားပိုင်းရဲ့တိတ်ထားတာများပါလို့ဆိုတော့အကိုလည်းမြင်နေအောင်သူတို့ရှိမှကြိုက်လိုက်ပြီးရင်နှာနေပြတ်သွားတယ်တဲ့မလားတိတ်မမြဲညီမအဲ့လိုရီစားထားတာတိတ်ပြောဟိုအစီအစဉ်မရှိတော့ဘူးမထားတော့တကယ်လို့အချိန်တန်လာလို့ရှိရင်ယူရတဲ့သူတော့ရှိမှာပဲသူ့လည်းလေဘာလဲလို့မေးစမ်းကြည့်ရလေးကိုအခုကတော့23ကို28လောက်မှဟိုကောင်းကောင်းမွန်မွန်တော့28လောက်ရောက်နေတယ်ပေါ့လေအဲ့လိုမျိုးလေးရှိရလို့မြင်နေဆိုတော့ဒီကြားထဲမှာတွေ့ရင်လည်းရောက်တော့ဒီပောက်ပန်းသေးတွေပဲလာမားသေးရမခွေခက်ကပိုဆိုးတယ်အနီးတို့ခင်ကလို့လေတက်ဆုံးတိုင်ကိုရုံးမိကြတော့မရှိတော့အနီးတို့ခင်မှာတော့မှအနီးခံလဲရတော့ဘူးလွန်ခဲ့တဲ့နှစ်30ရက်ခံလဲဘူးခုခေတ်ဆိုပိုဆိုးသွားပြီတစ္ဆာတရားဆိုတဲ့စကားကိုကြားအောင်ကြောက်ကြရတယ်မသိဘူးအဲ့လိုဖြစ်နေတော့တော်တော်ဟိုကောင်းတဲ့လူရှိပါတယ်ဒါပေမဲ့ရာဂိုင်နှုတ်တအားနဲ့အဲ့တော့ဟိုပြောချင်တာအတူတောင်နေများတဲ့အချိန်မှာဒီအောင်မစင်းသားနေကိုကိုကိုထူတောင်အဲ့ဒီပြောချင်တာလေဟိုကိုကလေအမိကိုတပြေးတည်းတက်သွားရင်ကိုကမြင့်လေပုံမကြီးအမြင့်နဲ့တို့ပါမယ်ကောင်းတော့ပေါ့မင်းကြီးအမြင့်နဲ့တို့ကိုကနေနေပန်းချင်းအနေနဲ့တို့မှာပဲဒါပဲအဲ့ဒါတော့သူတို့အကုန်ပြောထားပြီးသားကိုကိုမြင့်အောင်မြင့်လိုက်လို့ကိုမြင့်လာပြီးကိုပေါ့မင်းကြီးမှာမြင့်လာပြီးအဲ့တော့မှစိတ်ကြိုက်ကောင်းကောင်းနေတာပဲအဲ့လိုလိုပြောထားတယ်ဒီမှာရှင်းပြောရပိဖေးဆုံးမှာတော့ကြာပြီပေါ့ညီမဘာထောက်နေရဆိုတော့မြင့်တော့လေးလောက်ကဆုံးတာဆိုတော့မနေ့ပြောအမေနဲ့နေရမြောက်အဖေကိုအဖေမရှိရတချို့ဟိုပေါ့ဒီလိုပေါ့ fatherless child ပဲဆိုမရှိတဲ့ကိစ္စတွေတောင်းမှာမေ့ပေါ့ကျင်သားရမယ်တချို့ကအဲ့လိုပြောကြရပေါ့နိဟိုကြီးလာရင်စိတ်တရားရမယ်ဆိုတော့ညီမကအဲ့လိုမဖြစ်ဘူးဟိုမြင်နေအောင်သိနေအောင်ညီမအချင်းမှလည်းအမေကိုအဲ့လိုရိုက်တာနဲ့တားရဲဟိုအုံနေရနဲ့ခေါင်းနဲ့တည့်ရမှာစပေးလို့ဒီလိုကင်ပြီးတော့စောင့်နေပဲမြင်တော့ညီမမနေ့ပြောအဖေကိုစိတ်နာစိတ်နာရတော့မဲ့ညီမကဟိုငယ်ပဲမဲ့ပေါ့နော်အဲ့နေရဘာအဖေဆုံးတဲ့နေရာတောင်ဝင်လည်းရှိရဲတောင်မီးကြောက်နေတယ်တောင်ဝင်ဆိုညီမအဲ့တော့ညီမငင်ရတာခလေးတချင်းဆိုထားရဲမူကိုလေးနဲ့ဆုတော့ညာရိုးရိုးရပတ်စံလေးရွှေလက်ကောက်လေးပေါ့အမေကလည်းရောင်းပေးလိုက်တယ်ဒါပေမဲ့ရောင်းပြီးတော့အဖေရဲ့ညာရိုးရိုးပေါ့နော်ထည့်လိုက်တယ်ဆေးရုံလေးတိပါရှင်းလိုက်တယ်အဲ့လိုပေါ့ဥပကအဖေပေါ်တော့ဟိုတောင်ဝင်ကြီးတလောက်လုံပေးကြပေါ့ဒါပေမဲ့ညီမကလည်းအဲ့ချိန်တော့ငင်သေးရောငင်သေးတော့ကိုတက်နိုင်တဲ့အားနဲ့လုံခဲ့ပြီးပဲပေါ့နော်ဘယ်နဘာတည်းပြောစရာစကားကောင်းကောင်းလို့ပြောတာမကြောက်အန္တရာယ်မှာတကယ်သူ့ကိုမေးမေးချက်စေးဟဲ့နိဘယ်ဒီဟိုနေ့အောင်ပြောပြတယ်မရပါဘူးတဲ့သတိရောက်ဖို့သတိရောက်တဲ့ကောင်းတဲ့လူမှမလဲသတိမရောက်ကောင်းနေမှမရှိရဲ့မိမိကသတိကိုမရတယ်စိတ်ထဲမှာမရှိဘူးဟိုအမွေလေးပြောသူ့လည်းတော်တော်လေးဆိုးခဲ့တာဆိုးခဲ့စားဟိုအန္တရာယ်ရှာရဖွေတဲ့ငွေကြေးပေါ့နော်ဘာညာနဲ့ကိုအဖြုံးခဲ့သုံးခဲ့တယ်အန္တရာယ်တင်းမောတင်ပြီးရဲတင်းမောတင်ပြီးတော့လည်းတင်းမောပတ်စံနေအညိုတပြားမှမစားရဲဆွေမျိုးတွေဝင်စားတယ်ကနေလို့တော့အိမ်တော့ပေါ့တော့အိမ်တော့စားရတောက်တယ်ဒါပေမဲ့ဒီအမြင်လေးလို့ပြောပါလေအဲ့လိုအကျိုးပေးပေါ့ကျိုးပေးမကောင်းထူထောင်တယ်အတီးပွင့်နေရတယ်သူများစားရတယ်အဲ့လိုမျိုးဆိုတော့အဲဟိုနောက်ရင်တော့မြေကံပါလေအမျိုးမိသားစုတော်တော်နှိမ့်ဆက်ခဲ့တော်တော်စိတ်ကောလောတန်ရရောက်လုပ်ခဲ့စီးပွားပြည့်အောင်လုပ်ခဲ့ဆိုတော့အန်ဒီကိုရန်လည်းဟိုလုံးတင်တဲ့ဆုံးတဲ့အချိန်မှာလုံးတင်နေရလုပ်ပေးလိုက်တယ်ဆုံးတာလည်းရှင်းပြောနောက်ရင်တော့လည်းအဲ့မှာဆုံးတော့လေအန်ဒီကသွားလုပ်ပေးတာအဲ့လိုမျိုးအဲ့တော့တမီးကလည်းသူတက်နိုင်တော့လေးလုပ်ပေးအဲ့ရပြီး
နောက်ပိုင်းလေးကျတော့ဒီလောကကောင်းနေဖြောက်လိုက်တယ်အဲ့ဒီမှာတနည်းပြည့်ရဲ့အနည်းပြည့်တဲ့ဆုံးလေးပါလေးကျွတ်ပါမကျေးတော့ဘူးနေပြည်တော့အဲ့လိုမျိုးပေါ့ညီမအဲ့တော့ဟိုမှာမှမရငေးအောင်မဲ့၃နှစ်လား၄နှစ်လေးညီမအရမ်းမူးကြီးပြန်လာပြန်အမေနဲ့စကားများကြိုက်နေညီမဟိုအမေပြောပါလေငါမေကြီးမလုံးနဲ့ဆိုညီမအမေကိုအထိုးနေရမှာမသိမျက်နှာအလိုလက်သေးနဲ့ဒီအောင်ရန်နဲ့ခေါင်းနဲ့ကင်ဆောက်နေညီမဆိုတာကိုခန္ဓာပေါ်ကလေးဆိုကုတ်တက်သွားပေါ်ခုံပိုးမင်းဘူးလည်းမလုံးနဲ့ဆိုကုတ်တက်အဲ့ဒါကိုပြန်ချလိုက်ပေါ့ပြန်ပြီးတော့လို့ရိုက်လိုက်ရိုက်လိုက်တဲ့အဲ့လိုနေရင်းမိုင်လောက်အုတ်ခါရပါဘူးညီရဲ့တုံးပြတာပေါ့နော်ဟုတ်ကဲ့အဲ့လိုရှိခဲ့ဆိုညီမအဲ့လိုဟိုကချစ်တာလည်းစိတ်နာနေပေါ့အဖေလို့လည်းမတတ်မဲ့ဘူးလို့ပေါ့ဟိုကလေးလည်းဆိုလည်းပြောပြောမျက်နှာမျက်လုံးနဲ့မှသူလူကြီးလိုပဲမျက်နှာဒါမှအဖေဆိုတော့လည်းဟိုမပြစ်မားကောင်းပေါ့နော်အဖေဆိုတော့အမေကလည်းအမြဲပြောရဲအဲ့လိုစိတ်မထားနဲ့ဟိုရှိရချိန်မှာတော့ဟိုဒီနိုင်ကနည်းတယ်ပေါ့နည်းတော့အမေနားပဲကတ်တာများအဖေနဲ့တိတ်ပြောဝေးနေပေါ့အဲ့ခါကြရတရားကစားလေးရဖြစ်တာပါဖြစ်ပြီးတော့ဒီလိုသက်သာနေနေဖြစ်တာခါကြရလို့စိတ်ဆိုးရချိန်တော့မခွဲတော့မိမကလည်းစိတ်ကြီးရစိတ်ကြီးကနာတစ်ပတ်လောက်ကြာတစ်ပတ်လောက်ကြာစကားမပြောအဲဒါမဲ့ဟိုပါပေါ့ဟိုနည်းနည်းတော့ပစ္စည်းပိုင်းပြင်သွားတော့ပစ္စည်းပိုင်းတွေ့ရင်ဝယ်လာတော့ပါကြည့်ရပေါ့အဲငါသမီးလေးနဲ့လိုက်ဒီကလေးလိုက်တော့မင်းကလည်းတော့နေရာလေးတော့နေရာလေးငါသမီးလေးတော့ပဲမြင်နေလို့ပြောဒီရက်တော့လေးဟိုလိုပေါ့မြင်လိုက်တာနဲ့ဘက်ကနေဝယ်လာတယ်မလားခဏခဏဝယ်ဖြစ်တယ်ပေါ့အဲ့ဒါဆောင်းမနဲ့ဝယ်လာလာပြီးတော့ဒါမျိုးပေါ့အဲ့လိုမျိုးသတိရတယ်ခက်ချက်လည်းကိုယ့်ကိုယ်ကိုစိတ်ကူးပေါ့လို့ဝယ်တယ်ခက်ချက်ရင်ကိုယ်ဝယ်တော့သူပြဿနာရှာတယ်ပြဿနာရှာသူပြဿနာမရှာနောက်တစ်ခုတော့ဝယ်လက်ထိုးတဲ့တော့အမေကအဖေလည်းဟုတ်တယ်အမေလည်းဟုတ်တယ်ပေါ့အဲ့တော့ဟိုအများကြီးရောညီမပုံပေါ်မပြတော့ပေါ့ဒါမဲ့အမေကိုလည်းချစ်ပါတယ်လို့ဒါမချစ်ဘူးထင်တာမချစ်ဘူးငါ့ကိုပြဿနာရှာတဲ့ကာဖေအဖြစ်ပြောကိုယ်အနည်းကသူ့စိတ်ဆိုးပြီးငယ်ကျိုးငယ်နာတယ်ပေါ့ဘာပဲညောငါဘလို့လုတ်ခဲ့ရဘာဖြစ်နေညာဖြစ်နေတော့ထောက်စားညာ2နာရီ3နာရီလောက်ကြာဖြစ်တယ်ထောက်ဖြတ်စိတ်ကြီးရဲ့ကြီးဆိုပြောချင်တယ်ခင်သူတို့လည်းပြောပြီးတာငါအဖေနေရာအမေနေရာလို့နှစ်ဆတောင်ဝန်တန်းပြီးနှစ်ဆချစ်ခဲ့တယ်နှစ်ဆစေစနာတာနှစ်ဆအပင်မန်းကန်ခဲ့တာအဲ့တော့အရင်ကြီးပေါ်သွားပြီးချစ်ခဲ့ပြီးတော့ဂရုစိုက်ခဲ့ပြီးတော့ပြန်မရရင်တမီးခံစားရတော့ဒါပဲပြန်မရတော့ခံပြင်းတယ်ခံပြင်းတော့အဲ့တောက်လျှောက်လေးစကလုံးတွေထွက်လာတယ်လို့မျိုးတွေတမီးကြာဟိုပြန်မပြောနားထောင်ပြန်မပြောတော့မနားထောင်နဲ့အဲ့ဒါနဲ့တူပြပြန်ပြောနားမထောင်ဘူးကတူပြပြန်ပြောနားမထောင် तू ကပြန်မပြောပြန်မပြောနားမထောင်ကပြန်မပြောအမေကအဲ့ကိုပြဿနာချင်တော့ကအဲ့လိုနောက်ပိုင်းဆိုရင် तू ကပြန်ပြန်ပြောတာသိရောတော်တော်မပြောတော့ဘူးတူပြလည်းရမ်းပြောတတ်တာဆိုတတ်တာတချင်းဆရာမူလည်းဒိုက်တက်တဲ့ तू ပြောလိုက်အန်ဒီပါဇက်ကလေးသူ့ကိုအနည်းနိုင်ရတယ်ဟိုကပြောချင်တာကလောင်းမရဲ့ခိုင်ပြောတူပြမနိုင်သူ့ကိုပြစ်ထောင်တာအဲ့လိုမျိုးတူပြတော့ရှောက်လို့လည်းလွဲ့အန်ဒီပါဇက်ဟောင်းတာနဲ့ဘာပြောမှမသိတော့အရှုံးပေးလိုက်ရအောင်လို့မျိုးအဲ့တော့သူ့ကိုရှုံးပေးရတဲ့ဟာဒီမှာလာစုတာသူကြောက်တက်တက်နဲ့ပြောတယ်အန်ဒီကတော့ဖွင့်နေပြောလေဟုတ်မိမဝါဒီတော်ဖြစ်နေပါဘူး။အနေနဲ့ယောက်ျားဆိုဂီးကိုမဆိုင်တော့တာ။တော်တော်ယောက်ျားကြောက်ကရှာတာဖေးရှာဖေးနိုင်အောက်လည်းအနေနဲ့ဂီးမဆိုင်ဘူး။ဘာလို့လဲဆိုတော့ကိုချီနဲ့ကိုကြီးဖြတ်တန်းလာလို့ဆိုယူမဆိုင်ဘူး။ဟို sorry ပေါ့နော်လုံငယ်ပေါ့။အဲ့တော့ဟိုအတိလိုအခက်အခဲကြုံတဲ့လူမျိုးရှိမယ်။တချို့ကလည်းဟိုရှင်းပြောလွယ်လွယ်ကူကူနဲ့လက်မြောက်ရှုံးပေးတော့လူတွေများရှိမှမိခင်နေလေ။အဲ့လိုမျိုးတွေပေါ့။အနေဆိုရင်သူ့အပြင်နဲ့စပြီးတော့ပြဿနာအဲ့လိုပေါ့နော်ဆိုအဒီရှာသမက်ဝေမှတက်တက်ပြောင်ပြီးဆုံးရှုံးသွားရတယ်သူကတော့မိမယူလိုက်တယ်။ဘာနဲ့လဲဆိုမှတတော်ကြဆင်းသွားတာ။ပြီးတော့အဲယူပြီးတော့မှမိမလည်းထဲမှာစုံးတယ်။စုံးတော့အန်ဒီကိုသွားပြီးနာရီပိုင်ကူညီပြီးတော့အန်ဒီကတွေးလိုက်တယ်။ငါဘဝကိုနံပါတ်၁ကပြန်စားမယ်။အဲ့တော့ရိုက်ထိုက်လိုက်တယ်ဒါအဲ့လိုဆိုတော့တော်တော်တော့စိတ်ထိခိုက်တယ်လို့ထိခိုက်တော့ချစားမဟုတ်ဘူး။အင်းတော့ကိုရီးယားကတော့တိဆောက်လိုက်တယ်။တိဆောက်လိုက်တယ်ဆိုတော့ပြိုကွဲဝင်ယူရခြင်းနဲ့စောက်တယ်မဟုတ်ဘူး။နှစ်ခါတည်းစီ။အဲ့တော့ပြိုကွဲရဆိုတော့တော်တော်ခံစားပြီးတော့ဘယ်လိုလဲဆိုယူယူမယူရင်တိမ်မတိမ်ပျက်စီးအဲ့၃မျိုးပဲဒါပေမဲ့အဲ့၃မျိုးစလုံးကလွတ်အောင်တော်တော်ရုန်းကန်ခဲ့တာတော်တော်စိတ်ကိုစိတ်ဓာတ်ကိုကြန့်ခံအောင်ပေါ့နော်ငါကလည်းစိတ်ဓာတ်မှာလို့ဆိုတော့ကြန့်ခံအောင်တော်တော်ကိုစူးစမ်းပြီးဖြတ်တန်းခဲ့ရတာအဲ့တော့အန်တီလိုပဲဟိုဇွဲမလျှော့ပဲနေတဲ့ကနတ်တွေပေါ့နော်ဟိုအရာရာကိုဒီပြောချင်တာကတဘာဝကြကြအမှန်တရားကိုသိပြီးတော့ရဲရဲဝံ့ဝံ့နဲ့ဖြတ်တန်းဖို့အန်တီအကြံပေးချင်ပါလေပေါ့အန်တီပြောသလိုပေါ့2020လောက်မှာအန်တီရောနည်းနည်းလေးစဉ်းစားကြတယ်အန်တီရဲ့ပေါ့နော်ထုတ်ပတ်ဒီပေါ့ဆိုတော့ true story ပေါ့အန်တီရဲ့အိမ်ကြောင်ရေကမကောင်းဘူးနှစ်ချိန်ပေါ့အဲ့ဒါနဲ့ပတ်သက်တဲ့အရာတွေအသေးစိတ်တွေအန်တီစောင်းလေးထုတ်ဖို့အစီအစဉ်ရှိရင်အဲ့စာကိုထွက်လိုက်ပို့ရှင်းသွားမှာပါအဲ့တော့အဲ့စာကိုဖတ်ခြင်းအပြင်လည်းကိုနဲ့လည်းအန်တီလိုဘဝတူမိခင်တွေဘဝတူအမျိုးသမီးတွေတော်တော်အားဖြစ်မယ်လို့လည်းထင်ပါတယ်အန်တီရဲ့တော်တော်ဖြတ်တန်းခဲ့တယ်ကိစ္စတွေဆိုတော့လေအဲ့ဒါလို့လည်းတမင်ရွယ်ပြီးထုတ်တာဟိုတိတ်ပြီးအချစ်ကိုကိုးကွယ်ဖို့မကောင်းဆိုတာလည်းလည်းသိစေတယ်အဲ့တော့အရန်ကိုးကွယ်ရတယ်ဒီဆိုတော့အဲ့လိုမျိုးလေးလည်းမှတ်ကြတယ်အားလုံးလည်းအန်ဒီအခက်အခဲရှိအန်ဒီကိုသတိရလိုက်ပါအန်ဒီအခက်အခဲတွေကိုမျက်စိမှာဘယ်လိုဖြေရှင်းလဲဆိုတော့မြင်ရပြီးတော့အန်ဒီကိုအတူကိုယ်ကြိုးစားကြပါဘုံနော်အဲ့ဒါလေးမှတ်